ကဲအားလုံးမင်္ဂလာပါ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects 2020မှာဒီ project ပေါ့နော် project Flourish project ဆိုတဲ့ဟိုဟာ Flourish project ကိုဘယ်လိုအသုံးပြုမလဲဆိုတဲ့သင်ခန်းစာကိုဒီဗီဒီယိုထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel မှာတင်ပေးနေတဲ့သင်ခန်းစာလေးတွေကတစုံတစ်ခုအကျိုးရှိခဲ့မယ်ဆိုရင်လည်း like and share လေးလုပ်ပေးပါပေါ့နော်ဒီ YouTube channel မှာဆိုရင်ဖြင့်ပေါ့နော်ဒီ MITDC ရန်ကုန် Online University တင်တဲ့ကျောင်းမှာတင်ပေးနေတဲ့သင်ခန်းစာတွေကိုအခမဲ့ဖြန့်ဝေပေးထားတဲ့ဒီ YouTube channel တစ်ခုဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ YouTube channel မှာ playlist တွေကိုဝင်ပြီးတော့မိမိတို့ဝါသနာပါရဘာသာရပ်တွေကိုဝင်ပြီးတော့ free လေ့လာနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့သင်ခန်းစာဖိုင်ကိုစတင်ပြီးတော့သင်ပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်ဒီ Adobe After Effects 2020ထဲကိုရောက်သွားပြီပေါ့နော် Adobe After Effects 2020ထဲကိုရောက်တော့ကျွန်တော်တို့ဒီဘယ်နေရာမှာပဲဖြစ်ဖြစ်ပေါ့နော်ဥပမာနမူနာလေးကဒီပုံစံမျိုးကိုလုပ်ဒါကြတော့နမူနာလေးဒီပုံစံမျိုးရဲ့ပြရသူကနေပြီးတော့ကာလာလေးကိုချင်းပြီးတော့ဘာရှင်းလေးကိုကြောင်းထားတာလေးရှိပါတယ်ဒါမျိုးလေးပေါ့နော်ဘာရှင်းရှင်းပြီးတော့လုပ်ထားတာလေးရှိပါတယ်ကဲဒါဆိုရင်တော့အဲ့ဒါလေးကိုဘယ်လိုလုပ်လို့ရနိုင်လဲပေါ့နော်ဘယ်လိုလုပ်လို့ရနိုင်လဲဆိုတော့ကာလာချင်းပြီးတော့ဒီမှာ render တစ်ခုထုတ်လို့ရတယ်ပြီးတော့ဒီဘက်မှာလည်း render ထုတ်လို့ရတယ်ပေါ့နော်ပြီးရင်ဒီဘက်မှာလည်း render ထုတ်လို့ရတယ်ဒီဘက်မှာလည်း render ထုတ်လို့ရတယ်ဒါဆိုရင်1 2 3 4ဒီ project က၄မျိုးပါတာပေါ့နော်၄မျိုးပါတယ်ဆိုတော့ကျွန်တော်တို့ကဒီပြောင်းတဲ့အခါမှာဒီlogo တွေကိုပြောင်းတဲ့အခါမှာပေါ့နော် logo တွေပြောင်းတဲ့အခါမှာတနေရာမှာပြောင်းရင်ဖြင့်အကုန်လုံးဟာအတူတူဖြစ်တော့မှာဖြစ်ပါတယ်မိမိတို့ကြိုက်တဲ့ကာလာကိုရွေးချယ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီထက်မှာကျွန်တော်တို့ကlogo လေးတစ်ခုရှာကြည့်အောင်ပေါ့နော် logo တစ်ခုရှာမယ်ဒီထဲမှာ logo ဒီမှာဆိုရင်တော့ဆိုရပါတော့ဒီ logo လေးကိုထည့်ချင်တာပေါ့နော်ဒီ logo လေးကိုထည့်မယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့ရဲ့ project ထဲကို project file ထဲကိုထည့်ပေးရမှာဖြစ်ပါတယ်ဒီ project အသုံးပြုနေတဲ့ project file ပေါ့နော်ဒီ new volume lesson ပြီးရင် Adobe After Effects အခုနကဒီ flourish project ပေါ့နော် flourish project ဒီထဲကိုတော့မယ်ပြီးရင်ဒီထဲမှာကျွန်တော်ဟာဒီ flourish project ဆိုတဲ့ဟာလေးကိုဒီ logo ဆိုပြီးတော့နာမည်တစ်ခုထည့်မှာပေါ့နော် logo logo ပေါ့နော်ပြီးရင်တော့ enter ခေါက်ပြီးတော့ဒီဟာပေးချလိုက်ပါကဲဒါဆိုရင်တော့အဲ့ logo ကိုကျွန်တော်တို့က folder လိုက်ထည့်မှာဖြစ်တဲ့အတွက်ပေါ့နော် Adobe After Effects ကိုဖွင့်ထားပေးရမယ် Adobe After Effects ကိုဖွင့်ထားပြီးရင် order လေးကိုဖြစ်ပြီးတော့ဒီ project pane တွေထဲမှာရှာပေးလိုက်ရမှာဖြစ်ပါတယ်ရှာပေးလိုက်လို့ရှိရင်တော့ကျွန်တော်တို့ကဒီ logo ဆိုတဲ့နေရာလေးမှာပေါ့နော်အခုဒီမှာ logo ဆိုတဲ့ဟာလေးရှိနေတယ်ဒီနေရာမှာကျွန်တော်တို့ကစာအဲ့ဒီ logo ကိုထည့်မှာပေါ့နော်အဲ့ logo ကိုထည့်မယ်ဆိုတော့အဲ့ logo ကိုထည့်မယ်ဆိုတော့ဒီနေရာလေးမှာဒီလောလောဆယ်ပေါ့နော်လောလောဆယ် resolution ကို control J နဲ့နှိပ်ပြီးတော့ quarter ဒီ full ပြောင်းထားလိုက်မယ် control J နှိပ်လိုက်လို့ရှိရင်တော့သူက full ဖြစ်တော့ပေါ့နော်အဲ့ဒါက control J လောက်ထားတဲ့အတွက်ပေါ့နော်ကြည့်ဒါဆိုရင်ဒီအောက်ကဒီစာသားလေးကိုဖြတ်မယ်ပေါ့နော်ဖြတ်မယ်ဆိုတော့ဒီနေရာမှာ delete လုပ်လိုက်ပါ keyboard ပေါ်က delete နဲ့လည်းရပါတယ်ဒီနေရာဒီစာသားလေးကိုအောက်ရှာမယ်ပြီးရင်တော့ logo တစ်ခုထည့်မယ် logo ကိုအပေါ်မှာထည့်မှာဖြစ်တဲ့အတွက်ဒီမှာဆွဲတင်လိုက်ပါဆွဲတင်လိုက်တော့ဒီ logo ကအရင်ကြီးနေတာပေါ့နော်ကြီးနေတယ်ဆိုတော့ keyboard ပေါ်က S ကိုနှိပ်ပါတယ် keyboard ပေါ်က S ကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီနေထားကိုယူတော့မှာဖြစ်ပါတယ် MITDC ရန်ကုန် Online University ပေါ့နော်ဒီနေထားရလာပြီဆိုရင်တော့ကျွန်တော်တို့က save လုပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ final ကိုတော့ final blue render ရယ်အဲ့နေရာမှာ play ကြည့်လို့ရပါတယ်ကဲနောက်ထပ် version တစ်ခုကိုတော့မယ်ဆိုရင်ဒီနေရာမှာသူကအဆင်ပြေပြီလားပေါ့နော်ဒီနေရာမှာသူကရနေပြီလားဆိုတော့MITDC ရန်ကုန် Online University ဆိုပြီးတော့ logo လေးဝင်နေမှာဖြစ်ပါတယ်ဒီနေရာမှာလည်း ITBC logo online
online university ပြီးရင်ဒီနေရာမှာလဲဒီ final yellow render ကိုထည့်ပြီးတော့ဒီတိုင်းပဲเนาะပြီးရင်နောက်ထပ်တစ်ခုဒီမှာလဲမိခိုးရအောင် project တစ်ခုရှိတယ်အဲ့နေရာမှာလဲမိမိတို့ထားတဲ့ဒီ project setting တိုင်းအောင်သူကရှင်းနေမှာဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ကဒါလေးတွေကို control J နှိပ်မယ်ပြီးရင်ဒါလေးကိုလည်း control ရ J ရနှိပ်မယ်ပေါ့နော်ပြီးရင်နောက်ထပ်ဒါလေးကိုလည်း control J ပြီးရင်နောက်ထပ်ဒီကောင်လေးကိုလည်း control J ပေါ့နော်ဒါ save လုပ်ပါမယ် save လုပ်ပြီးတော့ကျွန်တော်တို့ကအဲ့ဒါလေးကိုဘာလုပ်မလဲဆိုတော့ဒါလေးကိုrender ထုတ်မှာပေါ့နော်အခုဒီမှာကိုလိုချင်တဲ့ဟာလေးတွေပြောင်းပြီးတော့ဖြစ်ပါတယ်ဒီမှာကျွန်တော်တို့ကဒီဟာလေးပဲ logo လေးပဲထည့်မှာဖြစ်တဲ့အတွက်ပေါ့နော် logo လေးပဲပြောင်းလိုက်တယ်ကျွန်တော်စာသားလေးတွေကိုကျွန်တော်ကဒီအောက်ကဒီစာသားလေးကိုကျွန်တော်ကဘာလို့မလဲမျက်လုံးလေးမှိတ်ထားပေးလို့ရပါတယ်မျက်လုံးမှိတ်ပြီးတော့ save လုပ်ထားလိုက်ပေါ့နော်ပြီးရင်ဒီဘက်ကနေပြီးတော့စပြီးတော့ထုတ်ချင်တာပေါ့နော်ဒီဘက်ကစပြီးတော့ထုတ်မယ်ဆိုရင် keyboard ပါ home key ကိုလာမယ်အကုန်လုံးကများသောအားဖြင့် home key ကိုအကုန်လုံးတော့လိုက်ပါဒီကနေပြီးတော့ home တော့ပြီးရင် save လုပ်ပြီးရင်ဒီ blue render ကနေစပြီးတော့ထုတ်ပါမယ် blue render စပြီးတော့ထုတ်မယ်ဆိုတော့သူ့ကိုဒီ composition နေမယ် add to render queue add to render media queue ပေါ့နော်add to render media queue ထဲကိုဝင်မယ်ဝင်လိုက်တော့ဒီ add to render media queue add to render media queue ထဲကိုဝင်လိုက်လို့ရှိရင်ဒီ Adobe Media Encoder ကပွင့်လာမှာဖြစ်ပါတယ် Adobe Media Encoder ပွင့်လာလို့ရှိရင်ကျွန်တော်တို့ကအဲ့နေရာမှာပထမဆုံးရွေးထားတဲ့ project ကိုမြင်တွေ့ရမှာဖြစ်ပါတယ်အခုဒီနေရာမှာဒီ project လေးရောက်လာပြီပေါ့နော်ဆိုရောက်ပါတော့အဲ့ project လေးရလာပြီပြီးရင် blue final blue render ရယ်နောက်ပါရှိသေးတယ်ပေါ့နော် render တင်ပါကဲဒါဆိုရင်အခုဒီနေထားမှာကျွန်တော်တို့ကပေါ့နော်ဒီမှာဆိုရင် project တစ်ခုအဲ့နေရာမှာ flourish layer ရယ်ပြီးရင်ဒီဘက်မှာဆိုရင်ဒါလေးထားလိုက်ပြီးရင် final composition က၄မျိုးရှိမယ်blue render ရယ် gray render ရယ် red render ရယ် yellow render ရယ်ဆိုပြီးတော့ပေါ့နော်render ၄မျိုးရှိမယ်အဲ့ဒီမှာဒီနေရာမှာကျွန်တော်တို့သုံးထားတာက render ဘယ်နှခုလဲဆိုတော့ blue render ရယ်ပြီးရင်ဒီ gray scale ပေါ့နော်ဒီ gray render ကိုလည်းကျွန်တော်တို့ကဒီနေရာမှာလာထည့်မယ်ပြီးရင်နောက်ထပ်တစ်ခုကred render ကိုလည်းကျွန်တော်တို့က Adobe Media Encoder ထဲမှာထည့်လိုက်မယ်ဒါဆိုရင်တော့၃မျိုးရသွားပြီးတော့ yellow render ကိုလည်းကျွန်တော်တို့က Adobe Media Encoder ထဲထည့်လိုက်မယ်ပေါ့နော် Adobe Media Encoder ထဲထည့်လိုက်တော့၄မျိုးရသွားရင်yellow ရယ် red ရယ် gray ရယ် blue ရယ်ဆိုပြီးတော့ပေါ့နော်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ကရွေးချယ်ပေးရမှာဒီနေရာလေးမှာအဲ့နေရာမှာမိမိတို့ကြိုက်တဲ့နေရာကို destination ရွေးပေးလို့ရပါတယ်render ပေါ့နော် render setting render setting ပြီးရင် save လုပ်ပါမယ် render setting save လုပ်ပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာ render ဆိုတာရှာလိုက်ရုံပဲပေါ့နော်ဒါကြတော့ဒီ render ဒီမှာတစ်ခုရယ်ပြီးရင်ဒါကိုပြန်ကြည့်ပါမယ် render setting အဲ့ဒီမှာဘယ်နေရာမှာတိတ်မှာလဲပေါ့နော်ဘယ်နေရာတိတ်မှာလဲဆိုတော့ကျွန်တော်ကအဲ့ဒါလေးကို flourish project ထဲမှာတိတ်မယ်ပေါ့နော် flourish project ထဲမှာတိတ်မယ်ဆိုတော့ဒီနေရာလေးမှာ setting 001ပဲရေးပါမယ်save လုပ်ပါမယ်ပြီးရင်တော့အမှန်ရှိကိုပေးလိုက်ပါအမှန်ရှိပေးလိုက်လို့ရှိရင်ဒီကကျွန်တော်တို့ဒီနေရာမှာသူရွေးထားပေးတဲ့အတိုင်းကျွန်တော်တို့ကဘယ်နေရာမှာရွေးထားတဲ့အတိုင်းကိုသူကလိုက်ပြီးတော့ render ရှာပေးမှာဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ဒီ Adobe Media Encoder ထဲမှာဒီပေါ့နော်ဒီတစ်ခုထပ်ပို့ပြီးတော့ render တစ်ခုထပ်ပို့ပြီးတော့ render ရှာလို့ရတယ်ဆိုတဲ့အကြောင်းကိုဒါပြောပြတာပေါ့နော်ကဲနောက်ထပ်တစ်ခုကဒီနေရာမှာ final gray render ပေါ့နော်ဒီကောင်လေးတွေလည်းကျွန်တော်တို့ကဘာလုပ်လို့ရသေးတယ်ဆိုတော့ဟိုကလုပ်လို့ရတယ်ကျွန်တော်တို့ကဒီ location ရွေးပေးလို့ရတယ်အဲ့ location မှာ
ဒီနေရာမှာအခုနကflourish logo ပေါ့နော် flourish logo ထဲမှာနောက်ထပ်ဒီ save လုပ်လိုက်မယ်ပြီးတော့ဒီနေရာရောက်တော့နောက်ထပ်တစ်နေရာပြောင်းမယ်ဒီကောင်လေးတွေကိုလည်းflourish logo save လုပ်ပါမယ်နောက်ထပ်တစ်ခုလည်းဒီတိုင်းပဲပေါ့နော်flourish logo ဘတ်ဆုံးမယ်ဒီနေရာမှာပဲ flourish logo ဆိုပြီးတော့ဒါဆိုရင်တော့ဒီအကုန်လုံးကအဲ့ဒီနေရာမှာရောက်နေမှာဖြစ်ပါတယ်ဒါဆိုရင်တော့ render ထုံနည်းကိုလည်းသိသွားပြီပေါ့နော်Adobe Media Encoder ကတော့ကိုဒီ user တွေရဲ့ ကွန်ပျူတာထဲမှာ install လုပ်ပေးထားမှာပေါ့နော်ကဲဒါဆိုရင်တော့ဒီ project လေးကိုလွယ်ပါတယ်ဒီ project လေးကိုသုံးတတ်လိမ့်မယ်လို့ယူဆပါတယ်နောက်ထပ်တစ်ခုက render ထုတ်တတ်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်အကယ်၍ဒီဗီဒီယိုသင်ခန်းစာဖိုင်လေးဟာတစုံတစ်ခုအကျိုးရှိခဲ့မယ်ဆိုရင်တော့ like and share လေးလုပ်ပေးပါကဲကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်